အားလုံးပဲမင်္ဂလာပါရှင်ကျမနီနာပါ growing နီနာမှာကြိုဆိုပါရစေဒီနေ့မှာတော့ဗောနော် topic ရလို့မဟုတ်ပဲလေကျမတို့မကောင်းတဲ့ဖက်ပေါ့နော်အားနေတဲ့ဖက်ကနေပြီးတော့အားတာတဲ့ဖက်ဖြစ်သွားတဲ့အကြောင်းအရာတွေကိုကျမကပြောပြပေးပါမယ်ကိုတိုင်းမနော်ဘဝတစ်ခြားလုံးကြုံတွေ့ခဲ့ရတာနဲ့ပြောပြတာဖြစ်တဲ့အတွက်ပေါ့နော်ဒါရင်တွင်ဖြစ်ပါဆိုတော့ကောပါနော်ကျမတို့ပေါ့နော်ပထမဆုံးကျမပြောလူတော်တိုးလာတဲ့အချိန်မှာအပြောကြားရဆုံးပေါ့နော်စကားပါလဲဆိုတော့ကျမရင်းချက်တယ်ဆိုတော့အားလေးကြားရတယ်ပေါ့နော်မနေ့တော့ရင့်ကျက်တယ်ဆိုတာလောက်ယူထားတာလည်းမဟုတ်တယ်လို့ဘယ်လိုပြောရမလဲကျမဒီရှေ့တစ်ခေါက်တော့ပြောခဲ့တယ်လို့ပေါ့နော်ကျမတို့ကြက်ခဏရေးအားဆိုတာကကျမတို့ဒီကြောက်စိတ်တွေတွန်းလှန်ပြီးတော့ဖြစ်လာတာပေါ့နော်အဲ့လိုပဲကြောက်စိတ်ကိုတွန်းလှန်ရင်ကျမတို့ရှေ့ဆက်ရင်ကနေပြီးတော့ဒီရဲ့ရင့်ကျက်မှုဆိုတာရရှိလာတယ်ပေါ့နော်နောက်ထပ်တစ်ခုပေါ့နော်ကျမရှိသေးရဲ့ငယ်တော့ခါကျအရန်ကြောက်ပြီးတော့ခါကျအရန်မျိုးတိတ်တက်တဲ့ထဲပါတော့ဘာဖြစ်လဲဆိုရုပ်အိုရယ်ပေါ့နော်ငယ်တော့ဆိုရင်ကျမအသက်16 19အလားလောက်အရွယ်ကိုကျမဘယ်လိုမြင်ခံရလဲဆို20 20လောက်မြင်ခံရတယ်ပေါ့နော်ဒါကလည်းလူတွေရဲ့အမြင်မမားပါဘူးကျမကအိုစားနေတာပါရုပ်ကဘာလို့ဆိုကျမမပြုံးတက်မရီတက်အဲ့လိုမျိုးကြီးနေတာပေါ့နော်အခုချိန်မှာခါကျကျမအသက်30လောက်ကတ်သွားပြီပေါ့နော်30ပဲထားပါတော့30ကတ်သွားတဲ့အချိန်မှာတော့ကျမ20 23အဲ့လိုမြင်ကြပြန်နေပေါ့နော်အဲ့ဒါဘာလဲဆိုတော့ခါကြလေဒါလူရဲ့အမြင်ကကိုယ့်ရဲ့ဝတ်စားစင်ရင်ပုံကိုယ့်ရဲ့စိတ်ကလွတ်လပ်မှုနောက်ပြီးကိုယ့်ရဲ့တွေးခေါ်ပုံကိုယ့်ရဲ့အနေအထိုင်အပြုံးနေအားလုံးအသက်ဝင်နေပေါ့နော်ကိုချစ်ခင်သွားတာပေါ့ဒါကြောင့်မို့ကိုချစ်သွားပြီဆိုရင်တေးချတယ်ပို့ပြီးတော့တောက်ပကြတယ်ပေါ့နော်ဒါယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပါနောက်တစ်ခုပေါ့နော်အဆတော့ဆိုကျမသူများအကြောင်းရမ်းတွေးတယ်ပေါ့နော်တွေးတယ်ဆိုတာပါဇက်ကတော့မထုတ်ပြောဘူးတွေးတာတော့တွေးတာဒါအရန်တွေးတဲ့အတွေးနဲ့ကျွန်းတဲ့ထဲကျမပါတယ်အဲ့တော့ဘာဖြစ်လဲဆိုကျမဘဝမတိုးတက်ဘူးဆိုတာကအရင်တော့ငွေအများကြီးရှိနေလားအခုငွေအများကြီးရှိသွားလို့တိုးတက်တယ်ပြောတာလားအဲ့လိုဆိုလို့တာမဟုတ်ဘူးเนาะအသိပညာအရန်กว่าသွားတယ်ပေါ့နော်အရင်တော့ဆိုလိလာတယ်စူးစမ်းတယ်လိုက်လုပ်တယ်ဒါပေမဲ့တိုးတက်မှုကအရန်နေတယ်ပေါ့နော်အခုချိန်မှာတော့တိုးတက်မှုကအရန်မြန်လာတယ်အသက်အရွယ်အပိုင်းခြားကြောင့်မို့စဉ်းစားဆင်ခြင်နိုင်ကြနေတယ်လေကွာတာပေါ့နော်အရင်တော့ခါကျသူများအကြောင်းအရန်တွေးတော့ခါကျသူများရဲ့တိုးတက်မှုတွေမြင်တယ်သူများရဲ့ဥပမာဆုံးရှုံးမှုတွေလည်းမြင်တယ်ပေါ့နော်အဲ့ဒီကနေပေါ့ငါဖြစ်နိုင်မှာမလားမဖြစ်နိုင်တော့ဘူးလားဆိုပြီးသူများအကြောင်းလိုက်တွေပြီးတော့ကိုသုံးသက်တာအမှန်တော့သူများနဲ့ကိုနဲ့မတူဘူးကိုရဲ့အားနဲ့ချက်ကိုကပြုတ်ပြင်လိုက်မှကိုတကယ်ကိုတိုးတက်သွားတာပေါ့နော်ဆိုတော့ကဒါအထာကြီးကမဟုတ်ပဲလေပေါ့နော်ကိုနဲ့ပဲကိုဟာကိုထိန်းချုပ်ရှင်ပဲတခုပေါ့နော်အဲ့လိုဆိုတော့ဒီဟာတွေလှုပ်လိုက်တဲ့နောက်ပိုင်းမှာဘာဖြစ်လဲဆိုရင်ကျက်တာတွေရောနှုတ်ပြိုမှုတွေရောကိုချစ်မြတ်နိုးတာကြောင့်တပါးသူအပေါ်မှာလည်းမေတ္တာထားနိုင်တဲ့စိတ်တွေရောအများကြီးတိုးတက်လာတာကိုတွေ့ရတဲ့အကြောင်းကိုပြန်လည်မျှဝေခြင်းပဲဖြစ်ပါတယ်ဆိုတော့ကအတိတ်ပဲရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ကျေးဇူးပါ